ပရိသတ်အားလုံးမင်္ဂလာပါရှင်မင်းအကျူချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့ကာတွန်းကိုရွှေတူးပြည်ရဲ့အရက်ကလေးကိုနဲ့အာမနာဆိုတဲ့စာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စာအုပ်လေးကိုတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကိုလိုက်အပ်ချက်လေးနှိပ်သွားပေးကြအောင်တောင်းဆိုခြင်းပါတယ်လိုက်အပ်ပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ကွန်မန်ဒင်းလိုလူစားကရှမ်းမရှာပဲရဲ့ရဲ့ရွာရေးနဲ့လူမှုရေးကိစ္စတွေမှာဝါသနာပါသူမျိုးရက်ွက်လူကြီးဖြစ်လာခဲ့ရတာသာကြည့်ကိစ္စများမောင်လူတို့ပေါင်လို့ဆိုရိုးရှိပေမဲ့ကွန်မန်ဒင်းတို့ရက်ွက်ထဲကလူတွေများကြတော့ကိစ္စရောဝိစ္စရောဘာဟိယပြဿနာပေါင်းစုံများမြောင်နေတာမှနှိမ့်စတူပါပဲရက်ွက်ထဲကလူတွေထဲမှာကိုအောင်ဖေမတင်မီတို့အကြောင်းကိုအရင်ဆုံးဖောက်သည်ချရမယ်ဒီလိုကိုအောင်ဖေဆိုတာကတော့စိုက်ကားစရာပေါ့လူကသာပူတာစိတ်ကတော့မရှိဘူးအဲသူ့မိမမတ်တေမေကလည်းတသေးညံ့ဆိုတော့နှက်ပေးတဲ့ဖူးစာလိုခေါ်ရမလားပဲကုန်းဖေးညနေကျရင်ဆက်ကစောစောသိမ့်ခဲ့နော်ဟာတမေကတော့လုတ်ပြီးဟာနင်းမဲမကြံသေးဘူးတကယ်ခုဆိုကိုအောင်ဖေးနာမည်ရင်းပြောက်ပြီးတယောက်ခတ်လုံးကကုန်းဖေးတမေလို့ပဲခေါ်ဝေါ်သုံးနေကြတော့တယ်သားလေးတယောက်ရှိပါတယ်တန်ချောင်းတဲ့ဒါကြောင့်လဲတန်ချောင်းတို့ဖေးဘာတော့ကွာဆိုက်ကတကိတ်တွေနင်းပေါ်နင်းမဲ့များကနောက်ပြောင်ကြည့်စေလေးရှိကြတာပေါ့ကံကောင်းလို့မသိပြောပါဦးဟေ့ပေါ်တာကုန်းဖေးဟာဟာဟင်ကိုအောင်ဖေးတယောက်စိတ်တုံပြီးဒေါသထွက်စေစမင်းငါ့ကိုပေါ်တာလို့ပြောတဲ့ကောင်တွေသိပြီတော့နောက်ကပြေးလိုက်တတ်တဲ့ကိုအောင်ဖေးခမညာလိုက်လို့မမိတဲ့အဆုံးချွေးတန်ရွှေရွှေနဲ့ဆိုက်ကားကိတ်ကိုပြန်ရောက်လာတဲ့အခါခိတ်မှာသူ့ဆိုက်ကားကိုမတွေ့ရတရရောက်နောက်ပြီးတော့ဖွက်တာလိုက်တာခံရပြန်ရောလူကိုကြိုက်သလိုလှုပ်ဆိုက်ကားကိုတော့မထိနဲ့ကွငါဆိုက်ကားဘယ်ရောက်သွားလဲလမ်းထိုက်မှာဆူညံဆူညံအတန်ကြတော့မိမလှုပ်သူကလိုက်လာပါရောဟက်တမေဘာလို့လိုက်လာတာလဲအခုပြန်စမ်းဩရှင်းကိုဆိုက်သာဆိုက်ကားစောစောသိမ်းဖို့မှားလိုက်တာလေအေးငါလည်းအခုပဲပြန်ခဲ့တော့မလို့ရှင်းဆိုက်ကားကအိမ်ရောက်နေပြီးလူကဘမအလီလိုက်နေလဲလို့လက်ကြည့်တာတော်ရဲ့ငါဆိုက်ကားကိုငါမသိအောင်ငါရင်တပ်ဖို့တော့ဘဲကောင်းလဲကွကြာရင်လက်ကောင်ထွက်တော့မှာပဲမင်းတို့ကိုမွေပွေးမှန်းသိအောင်အမောက်ထောင်ပြပြန်ဖြစ်တော့မယ်ထွီလာပါကုန်းဖေရဲ့ဒီနေ့ကရှင့်မွေနေတော့ဖះမှာကောင်းမှုကုသိုလ်လေးပြုဖို့စောစောပြန်ခိုင်းတာသိလားငါကလည်းပြန်မလို့ဟန်ပြနေတာပဲရှင်ကညနေဆောင်ပြီဆိုတာနဲ့ဘုံဆိုင်ဘက်ခြေတစ်ဖက်လှမ်းနေကြမှုကြောက်ကိုယ်တိုင်ကလိုက်ခေါ်တာပဲဒါနဲ့သားရောရင်မိုးချုပ်ပြီးအဝတ်စားလဲခိုင်းတာတယ်ရှင့်ကိုစောင့်နေတာသွားမယ်မြင်မြင်လို့ဒီနေ့တော့ဝေးရပြီမျက်ခွာညိုကြီးအဲ့ဒီညာကကိုအောင်ဖေးရဲ့သချင်းတန်ကိုကိုမောင်တင်းတို့တယောက်ကလုံးမကြားချင်းဆုံးဖြစ်ရတာမှညမောင်မောင်လမောင်မောင်ကျဲအောင်တွေမလင်းနဲ့အိမ်သားတွေအလစ်မှာအိမ်မှာရှိတဲ့လက်ကျန်ပလင်းကိုမော့ရတာအာသာပြေဝင်မပေါ်ဘူးလမ်းထိတ်ကိုထွက်ပြီးကိုတယောက်ထဲမြခွာညိုဆိုင်မေးနာမှာပလင်းကိုရင်မာပိုက်ခါစိုက်စိုက်လာခဲ့မိတယ်ပစံပါသောညကကိုမူပါれတနနံပစံမပါသောခုညကိုတယောက်ဘလိုမူရမလဲမောင်အောင်ဘလိုမူရမလဲကွယ်ပစံခန်းလိုပြီးရဲ့ပုံနေဒါလာကွယ်အမေကုန်းမေကအတန်ပဲဆိုးလို့တယ်ဟေဘာလဲဆိုကရည်တီဝင်ပြန်ခိုင်းမလို့လားအရက်မူမူနဲ့ဆိုတဲ့တန်ကိုများအနုပညာကိုအနုပညာကိုခံစားစားမှာရှင်ရရှင်ပဲခံစားနေပြီတော့ကျမတော့အိတ်တော့မယ်ကိုမောင်နေတယောက်တချင်းတန်ကိုကြာကြာနားတော့တာမစင်လိုက်ရပါဘူးဟိုက်ကြီးချင်းသွားပြီဟာတချင်းတန်ကတိတိတတကြီးအသွင်ကူးပြောင်းသွားတာကိုဟေးငါဟာငါတမိုင်းမကားလို့လက်တစ်စစ်ပဲရှိရှိမင်းတို့ပူလားကွာဟာဘာလဲဟာအစစ်တန်စင်တွေလားအသေးအချာနားတော်ကြည့်တော့မှတယောက်ယောက်နဲ့ပြဿနာတက်နေပြီထင်တယ်ဘာဖြစ်တာလဲကုန်းပြီညကြီးမင်းကြီးအချိန်ဝင်တော့ဘာဖြစ်ရမလဲဥမောင်တင်းရဲ့လူတွေဟာသူတပားရဲ့အားနည်းချက်ကိုဖိနှိပ်ချင်ကြတယ်စော်ကားချင်ကြတယ်ခုလဲကြုတ်အစော်ကားခံလိုက်ရပြီဗျဟေးဘသူစော်ကားလိုက်တာလဲကြုတ်ကိုပြောစမ်းကိုမဲလေးအိမ်ကကိုမဲလေးလားသူ့မိမမအေးဝင်လားသူ့သားဗျသူ့သားမလောက်လေမလောက်စားကောင်ကကြုတ်သားလောက်ရှိတဲ့ကလေးကကြုတ်ကိုကုန်းဖေးတမိုင်လိုအိမ်ထဲကလှမ်းပြီးတော့ရန်စတယ်ဥမောင်တင်းရဲ့လူကြီးကိုလူကြီးမှမသိတတ်တဲ့လူငယ်တွေအတွက်ယင်လေးစရာပဲဒီကိစ္စကြုတ်ရှင်းပေးမယ်ဗျာကဲရှင်းပေးမယ်ဆိုအခုလိုက်ခဲ့နှစ်ယောက်သားရှောက်လာလိုက်တာကိုမဲလေးအိမ်နဲ့မလှမ်းမကရောက်တဲ့အချိန်မှာဥမောင်လေးခဏလေးနားဆွင့်ကြည့်စမ်းဘာလဲဘာကိုလဲက
ချားတယ်မို့လားကျုပ်တယ်မကဘူးကျုပ်တို့တမိသားစုလုံးကိုပါစော်ကားနေလိုက်တာခမားချားတဲ့အတိုင်းပဲအဲ့ဒါငမဲလေးရဲ့သားပေါ့ကျုပ်လာမန်းသီးလို့တမင်အော်နေတာဒါတက်တက်ရန်စတာပဲအဲ့ဒါပေါ့ကျုပ်ကဒေါသထွက်တော့ကျုပ်လွန်လို့ထင်ရတယ်အခုဆိုကြည့်လေဥမောင်းတဲ့နားနဲ့ဆက်ဆက်ကြားရတဲ့အတိုင်းပဲနေစမ်းပါအောင်ကျုပ်ကဘာကိုကြားရမှာလဲဗျအာဦးမောင်တင်းကတော့လုတ်ပြီးငမဲလေးရဲ့သားအခုအော်နေတာလေဗါတဲ့ဆက်နှလက်မတင်ပြီးကုန်းဖွေတမိုက်တယ်ဗျာခမားတော်တော်ဒုံဝေးတာပဲဒီတော့မှကိုမောင်နဲ့ကောင်းစွာသဘောပေါက်နားလေသွားတော့တယ်ပြီးတော့ကျုပ်သားတန်ချောင်းနာမည်လဲပါတယ်ကျုပ်တို့တမိသားစုလုံးကိုရားစရာမရှိအောင်အပုတ်ချနေတာမကြောက်ဘူးဆိုတော့အံ့ပါရဲ့ဗျာထွီးကိုမောင်တင်းတယောက်ကိုအုံးဖွေကိုအတန်ငယ်စိုက်ကြည့်နေမိတာအမှန်ပဲအော်ကိုအုံးဖွေဆိုတဲ့ကုန်းဖွေရဲ့ကိုမဲလေးသားကိုအေးအေးယူဖို့လုတ်တာဘာကြောင်ကြည့်နေတာလဲသူ့ចောင်းသာသူကြက်နေတဲ့ကိစ္စဘာဆိုင်လို့ရေးရမှာလဲဗျာစာထဲမှာ12လက်မတပေး3မိတကိုက်22ကိုက်တသန်ကျိုးလို့ပါတယ်ဗျခမားပါသာယူယုံမှုယုံနဲ့နားကြလွှဲပြီးခလေးကိုပြဿနာသွားမရှာခြင်းနဲ့ပြန်တော့ဟိုးဟိုးလေးចောင်းသာထဲမှာကျုပ်တို့မိသားစုနာမည်တွေပါတယ်လားကိုမဲလေးရဲ့သားပိုင်စီမဲလေးရဲ့စာအန်တန်ကညဉ့်ရံမှာလွင့်ပြက်နေစေ12လက်မတပေး3မိတကိုက်22ကိုက်တသန်ကျိုးဒါဆိုရင်ဂုံယူတယ်ဗျာအပြက်ကိုဂုံယူတယ်သွားမယ်ဘယ်နဲ့ဗျာ12လက်မတပေးကို12လက်မတင်ပြီလို့ကြားတယ်3မိတခိုက်ကိုကုန်းဖေးတမိုက်လို့ကြားတယ်22ခိုက်တန်ချိုးကိုကြားတော့22ခိုက်ငတန်ချောင်းလို့ကြားပြန်ရောသူကပဲကြုတ်ကိုဒုံဝေးတယ်ဟာဟာအဲ့ဒီညာကကိုမောင်နဲ့တရားကိုုံးဖေးကိုကြည့်ပြီးတနာနေမိတာအမှန်ပဲဗျာဖြစ်မှဖြစ်ရလေကုန်းဖေးရဲ့ဒုက္ခမြတ်အရက်ကလူစင်မမီရတဲ့ကြားတယ်အခုဆိုနားမှာထိုင်းသွားရရှာပြီညနမအဲ့ရဝင်ပြခဲ့တဲ့ကိုမောင်တင်အဲ့လိုကောင်းနေတော့လက်နိုးခဲ့ရတယ်လေဟာစောစောစီးကွာဘယ်အိမ်ကမြတ်ကတ်ဆက်ကိုအကျယ်ကြီးဖွင့်နေပါလိမ့်မစောတော့ဘူးဆယ်နိုင်ထိုးနေပြီတော်ရဲ့တော်တော်ခတ်တဲ့လူတွေပဲကတ်ဆက်ကိုဆောင်းပေါက်တက်ပြီးတော့ဒုံလုံးတိုင်းတိုင်းနဲ့အကျယ်ကြီးဖွင့်နေတာအံ့ပါရဲ့ဗျာပတ်ဝန်းကျင်ကိုအာမနာဘူးကို့ပစ္စည်းနဲ့ကိုအမုန်းခံခြင်းကြတာထင်ပါရဲ့အချစ်မှုလူနဲ့ရှင်ပါလေးရှောက်ပြောနေတာလေဒါဆောင်းမောက်ကထွက်တဲ့အတန်မဟုတ်ဘူးမြင့်လေဝိုင်းကဘင်းထုတဲ့အတန်လမ်းတိုက်ကမြေကွက်လက်မှပြနေလေရဲ့ဟေးအေးထင်တော့ထင်တာရှင်းသားနိုင်ကျူတော်မှမြင့်လေဝိုင်းကိုရောက်နေလောက်ပြီဩမြင့်လေမြင့်လေမြင့်လေနဲ့ပတ်သက်ပြီးတခါကကြုံခဲရတဲ့အဖြစ်ကလေးကိုပြန်လဲသတိမိရတာတော့အမှန်ပဲအဲ့ဒီတော့ကကိုမောင်တင့်ကလည်းရက်ွက်လူကြီးဖြစ်ကစားချိန်ပေါ့နိုင်ငံကျော်မြင့်လေဝိဇ္ဇာဆရာကြီးစာတော်တို့ကိုယ်တိုင်အမခံပေါ်ရမြက်လေပညာများကိုတင်ဆက်ပြသမှာဖြစ်သည့်အတွက်မြို့နယ်ကိစ္စအစည်းအဝေးတက်ရောက်နေရတာကြောင့်အဲ့ဒီညကနောက်ကျမှပြောင်းတဲ့ကိုမောင်တင်ခရီးရောက်မဆိုင်မြက်လေပြနေတဲ့ဇေယုံဘက်ကိုထွက်ခဲ့တာပေါ့မြက်လေပွင့်တော်စနေပြီဦးတင်အေးကွာဒါနဲ့အားလုံးအစဉ်ချောတယ်မို့လားတာဒီအိုကေပါတယ်ညနေတုန်းကတော့မြက်လေဆရာကဒီညပြကွက်တစ်ခုအတွက်နေကန်လူတယောက်လောက်ရှာပေးပါဆိုလို့မောင်ခင်နဲ့တွေ့ပေးလိုက်တယ်လေအာဒီပြင်လူရှာပေးလိုက်ရင်ပြီးရောမောင်ခင်ကညဘက်ဆိုဘွေဖောက်ကျင်တာမင်းသိရသားနဲ့ကွာဗိုက်စာနေတာကြောင့်ကိုမောင်တဲ့အိမ်ကိုပြန်ပြေးခဲ့မိတယ်ညနေဝိဇ္ဇာစာတော်တို့ကတော့စင်မြေပေါ်ကနေတခါမိတခါပြကွက်ဆန်းနေပြနေစေဟုတ်ကဲ့ကျွန်တော်ရဲ့မျက်လက်အမှုပညာပြပွဲကိုလာရောက်အားပေးကြတဲ့ပရိသတ်များကိုယခုဖျားမယ်ပြကွက်ကတော့အမခန်းပေါ်ရပြကွက်ဆန်းဖြစ်ပါတယ်ဒီပညာကိုကျွန်တော်ဆရာဒေးဗစ်ကော်ပါဗီစီကနေရထားတာဖြစ်ပါတယ်။လေကျော်ကလည်းရှည်ပါကွာ။ကဲပရိသတ်များတဲ့ကလက်ကင်ဘွားလင်းရတယ်လို့မဆကြပါ။ဟုတ်ကဲ့ကျွန်တော်တပည့်လက်ထဲကိုထည့်ပေးကြပါ။နှစ်ချီတော့မတုံ့နဲ့နော်။လက်ကင်ဘွားတော့ပါတယ်။စိတ်ချ။ဟုတ်ကဲ့ကျွန်တော်တပည့်ယူထားတဲ့လက်ကင်ဘွားတွေကိုဟောက်တလို့ဆူထားပြီ။ဟောက်တလို့ရင်းနှစီလောင်းခါမမီရင်နစီလောင်းပြီးတော့မိရှုပ်လိုက်ပြီခမအားလုံးမြင်ကြတယ်နော်ညှော်နှဲရတယ်ငါယောဂာနဲ့မတည့်ဘူးဆိုင်းစရာအရွာသာစိန်မောင်မြင့်စိန်မြင့်ဆိုးကလည်းနှက်ဒိုးသံနဲ့ပို့ပေးရှာတယ်ကဲကြည့်ကြစမ်းပါဦးခုနကလှလပပရောင်းစုံလက်ကင်ပွားလေးတွေနော်ဟော့အခုဘာဖြစ်သွားပြီလဲပြာတွေဖြစ်သွားရှာပြီကဲဘယ်လိုလုပ်ကြမလဲကျွန်တော်တော့မလုပ်တတ်တော့ဘူးမလုပ်တတ်ပဲနဲ့ဘာလို့မိရှုပ်တာလဲငါလက်ကင်ပွားငါရည်စားပေးထားတာနော်ပြန်ရအောင်မလုပ်နိုင်လို့ကတော့နှစ်ကိုအရေးကုန်ဆုတ်ပြစ်မယ်ကွာမှတ်ထားအပြစ်တင်မစောနဲ့ချစ်ကင်တခေါ်ရဲ့အตาကြည့်စမ်းပါလက်ကင်ပေါ်ပါရှင်အားလုံးတီးခံကြပါခင်ဗျာအားလုံးရှိမှာပဲလက်ကင်ပေါ်တွေကိုမင်းနဲ့ရှုပ်လိုက်တာမင်းရတဲ့အတိုင်းပါပဲဒါကြောင့်လေ
ကိုပစ္စည်းဆိုတော့နှမျောတသားဖြစ်မိမှာမလွဲဘူးပေါ့လေကိုချင်းလဲစားပါတယ်ဒီတော့ကျွန်တော်ပညာစွမ်းနဲ့ပြန်ရအောင်လုပ်ပေးဖို့ပဲရှိတော့တာပေါ့ကဲကဲကဲရွာသားကြီးပန်းမြိုင်လေရိုးရီးယားနဲ့ဖွင့်ပြောနေရင်ကြာမယ်မပြောရင်တော့မကြာတော့ပါဘူးအခုချိန်ကစားပြီးပျောက်ဆုံးသွားတဲ့လက်ကင်ဘွားတွေခေါ်ယူဖို့အရေးဟတ်ချလောင်းအခုပြန်မေးအခုပြန်မေးလက်ကင်ဘွားကိုပြန်မေးဆွဲသွားတာကိုဟိုးခုဆိုရင်စောစောကကျွန်တော်ခဏငှားယူလိုက်တဲ့လက်ကင်ဘွားအလုံးလူလိုကဒီညကြောက်ရွံ့လာတဲ့ပြိဿထဲမှာရောက်ရှိနေပါပြီခင်ဗျာရှာကြည့်ကြပါပြိဿတုတည့်ရလုံးရိုးရိုးရတာဖြစ်သွားတာကတော့အမှန်ပဲအိုးဘာလုပ်တာလဲလက်ကင်ဘွားစမ်းကြည့်တာတွေးကြလားခင်ဗျာတွေးရင်ပြန်ပေးဖို့မေတ္တာရက်ခံပါတယ်ဟောဒီပြိဿများတဲ့ကတရားရောက်စီမှာရှိနေတာကျင်းနေပါတယ်ခင်ဗျာမတွေးဘူးလုံးဝမတွေးဘူးဟိုလိုဒီလိုလုံးမဲ့မကြံနဲ့နော်မတွေ့ဘူးလုံးဝမတွေ့ဘူးဟိုလိုဒီလိုတော့လုံးဝမကြံနဲ့နော်ဟွန်းမြင်လဲစရာမျက်နှာကွက်ကနေပြက်သွားပြီချက်ချင်းဟန်လို့ကမပိလိနေပါရပါတယ်ဟဲ့လားကျွန်တော်သုံးချိန်သုံးရခေါ်လို့မှအဲ့လိုလာရင်လာမလာရင်ရိုးရရကနဲ့လူရှိမှကရပါလိမ့်မယ်ကဲတစ်ချိန်နှစ်ချိန်သုံးချိန်သုံးချိန်တိတိခေါ်ပြီးတော့မှအရေးအယံမမြင်ရသေးတော့ဟေးဘလို့ဖြစ်တာလဲကဲဒါနောက်ဆုံးချိန်သတိပေးခြင်းပဲနောက်ဆုံးချိန်ညလဲစီရခင်ဗျာသူခေါ်တဲ့လာပါလာပါအော်နေပြီမယ်လက်ကင်ဘွားယူထားတဲ့လူကတော့ပေါ်မလာတာကြောင့်ပြိဿကစိတ်မရှိကျုပ်လက်ကင်ဘွားကဘိုးတော်ကြော်တောင်းပေးထားတဲ့စမအင်းလက်ကင်ဘွားပြန်မရလို့ကတော့ကွာခဏလေးတီးခန့်ကြပါဗျာရှစ်ကြီးခိုးပါရဲ့ကျွန်တော်တပည့်ကိုယ်တိုင်ပြိဿကြတဲ့ဝင်ရှာပေးနေပါပြီခဏလေးစောက်ပါဗျာဗျို့မိသက်ရေးပေါ့ညနေကခင်ဗျားခေါ်လာတဲ့လူရောဗမာလေဟိုမောင်ခိန်ကိုပြောတာလားဘာဖြစ်လို့လဲဘာဖြစ်ရမလဲအဲ့ဒီလူကိုပွဲကင်းတဲ့ကပြိဿကြားထဲမှာနေဖို့အသေးချာမှားတဲ့ဟာကိုခုတော့ဟမ်မတွေ့သေးဘူးလားနေပါဦးခင်ဗျာဒီမှာပါကျွန်တော်စီမှာပါလာရမယ်လေနာကိုလာရမယ်ခင်ဗျားမလာရင်ဒုက္ခရောက်သွားမှာပေါ့ဒီတော့မှမျက်လိုက်စရာလဲဟန်ကိုဖို့စကားနဲ့ညီစတိုင်ထုတ်ပြီးကြုတ်ခေါ်လို့မလာရင်ဆိုင်ရပိုင်ရတဲ့တစ်ဆင့်ခေါ်ခိုင်းမလို့လုံနေတော့ခင်ဗျားရောက်လာတာကံကောင်းသွားတယ်မှန်ခင်ဗျာဗျာဘာဖြစ်လို့သူများပစ္စည်းကိုယူချင်ရတာလဲပြန်ပေးလိုက်ကဲကဲကဲဟိုင်းဟန်လောက်ကခက်တတီနဲ့နောက်ပြောင်ပြောလိုက်တဲ့စကားပေါ့ဒီမှာမျက်နှာစရာကျွန်တော်ဒီလက်ကင်ပေါ်လောက်ကိုဘာလို့ရမှာလဲခက်တတွေလေးဖြစ်လာတဲ့မောင်ခင်ကသူ့ကိုလက်ကင်ပေါ်တခိုးလို့လူပုံလေးမှာဆွတ်ဆွဲတာပဲဆိုပြီးဇက်ကုံပေါ်မှာအပြတ်ချဲပါလိရောအဲ့ဒီလက်ကင်ပေါ်မျိုးအထယ်တရာဝင်နေတဲ့ပြန်မှတ်တာကျုပ်ကသူများပစ္စည်းကိုစိတ်နဲ့တောင်မပြစ်မှာဘူးခင်ဗျာပဲဒီလက်ကင်ပေါ်ဒီကျွန်တော်လဘင်းမှာဇလွယ်တိုင်းချီပေးပြီးပြိဿတဲ့ဝင်နိုင်ဖို့ခမ ्या ကိုယ်တိုင်ညနေကမှားထားတာမဟုတ်လားကျွန်တော်ကလူများကြီးရှိတဲ့ပြိဿရှိကိုထွက်ဖို့တခါမှအတွေ့အကြုံမရှိခဲ့ဘူးဇိုးဆောင်ဝင်းဆိုင်မှာနှစ်ပတ်လောက်ရေးစေးတွတ်တင်နေလို့နောက်ကျသွားတာကျုပ်ကိုတခိုးဆွဆွဲတဲ့အတူတူမထူးဘူးခမ ्या လက်ကင်ပေါ်တွေကိုပြန်မပေးတော့ဘူးဗျာသွားမယ်လောက်ကြပါအောင်ဗျာခမ ्या တို့လက်ကင်ပေါ်တွေပါသွားပြီဟမ်ငါချစ်ချစ်ပေးတဲ့လက်ကင်ပေါ်လေးမျိုးပြန်ပေးပါတော့ဟဲ့ဟဲ့လူအခုရက်မောင်ခိန်ကိုမြစ်ချေပြတ်သွားတာကြောင့်ဆိုင်ရပိုင်ရနဲ့ခေါ်လေဗျာကဲဟုတ်ကဲ့ရက်ွက်လူကြီးကိုအရင်ခေါ်ပေးပါရက်ွက်လူကြီးကိုမောင်နဲ့ကိုတိုင်းမောင်ခိန်ယူပြေးသွားတဲ့လက်ကင်ပေါ်တွေကိုတင်းစေပြီးပိုင်စင်နေလက်ထဲပြန်လိုက်နိုင်လို့မျက်လက်စရာအသက်ရှူချောင်းသွားချတယ်ကျေးဇူးတင်လိုက်တာဗျာနှုတ်မို့ဆိုရင်ကျွန်တော်တော့မတွေးရဲစရာပဲနောက်ကိုဆင်ရင်ပေါ့ဗျာနော်နောက်တနေ့မောင်ခိန်ရဲ့ဖွင့်ရဝင်ကကြောက်ကိုကြားရပြန်တယ်သူပြချင်တဲ့ပြကွက်ကမိရှို့လိုက်တဲ့လက်ကင်ဘွားတွေဟာလက်တပြတ်အတွင်းပြိဋ္ဌတ်တဲကလူတူဦးရဲ့အင်ကြီးအတွင်းကိုပေါ်မှာပခုံးဝဲရဇလွေတိုင်းလက်သားဘွားကနေမြင်တွေ့ရမယ်ပြကွက်ဆန်းကိုပြချင်တယ်ဆိုလို့ကျွန်တော်ကိုခေါ်ပြီးညနေကလေးကညှိနှိုင်းတိုက်မြင်ပြီးတာဒီမဲပြကျွန်တော်၃ချိန်၃ခါကိုယ်တိုင်ခေါ်မယ်၃ချိန်ပြီးမှခမ ्या ကနေပါအောင်နေပါအောင်လို့ထောက်အောင်ရမှာနော်ဟုတ်ကဲ့ကျန်တဲ့ပိုင်းကတော့ကျွန်တော်ဘာသာကြည့်လို့မင်းနားလည်ပြီနော်ကိုမျိုးကလူနဲ့ဆိုတော့ပြကွက်ကပိုကြည့်ကောင်းပြီပေါ့ဗျာဟုတ်ကဲ့မှန်တယ်ကဲဒါဆိုပွဲစားပြီဆိုတော့ ਨੇ ဇက်ကုံနောက်ဘက်ကိုဝင်လာပြီးတော့ထိုင်နေပြီတော့စိတ်ချပွဲစားပြကန်နေတော့ရောက်သွားတာပေါ့ခမ ्या ရောက်ပြီဆိုတော့ဒီနောက်ွယ်မှာအင်းကြီးချုပ်ပြီးတော့အตาရက်နေကြားလာဟုတ်ကျွန်တော်လက်ကင်ပေါ်ကအထုတ်ချင်းလဲပြီးတာနဲ့ကျွန်တော်တပည့်ကခမည်းကိုပေါ်မှာလက်ချီပေးလိုက်မယ်ဟုတ်ပြီးပြီဆိုတာနဲ့အင်ကြီးကိုပြန်ဝော့ပြီးတော့ပြိဿတ်ထဲကိုအမြန်ပြီးပြီတော့ဟုတ်ပြီနော်သိမ့်မကြပါဘူး
တပြည့်လောက်တူကလက်ကင်ပွားတွေကိုဇလွေတိုင်းလာချီပြီးတော့တာပဲအင်ကြီးပြန်ဖို့ပြီးရင်ဇယုံနောက်ဘောကနေထွက်ပြီးတော့အစီအစဉ်တိုင်းလုပ်ပြီးတော့โอเคဇယုံရှိပောက်ကနေပြိဿကြားတဲ့ရောနှောပြီးဝင်ထိုင်ရမယ်အစားခြေလန်းတွေကတော့ဇိုးဆောင်ဝင်အရေးဆိုင်ဘက်ရောက်တော်တဲ့နည်းနည်းနောက်ကျသွားပြီးတော့အခုလိုပြဿနာပေါ်ရတာပဲဥတင်ရင်လုံလိုက်ရင်တလွဲတချော်ကြီးပဲဟွန်းအမလီတော်မျက်နှာသိရင်လည်းငုတ်တော့အိမ်မုံကြနေပါလားမသိပါဘူးတကယ်ဘလောက်ကြောင်တွေးနေမိတယ်မသိဘူးမိချိုအော်တန်ကြတော့မှာပဲကိုမောင်နဲ့သတိရတယ်ဟိုဟိုမဟုတ်ပါဘူးဟာအတွေးတွေလွန်သွားလို့ပါဖြစ်ရမယ်ဟွန်းနန်းတိတ်မြက်လက်ဝိုင်းကဘင်းထုတံကိုကြားနေစေဒုံချမ်းဒုံချမ်းဒုံဒုံချမ်းဆေးအောင်ပြီးသွားပြီလားဟင်မယောင်းသေးဘူးခုမှစတာဟိုးမြက်လက်ဝိုင်းရဲ့အလဲမှာမြက်လက်ဆရာတို့လူကထဲဝါခန့်ညာနဲ့အတန်ဩဇာနဲ့ကျွန်တော်ကြိုတင်မှာကြပါရစေခင်ဗျာကျွန်တော်ကတော့မတော်တခေါက်ပညာနဲ့လာစားမယ်တော့မကြံပါနဲ့အတွင်း38မင်းအပြင်း38မင်းအရန်38မင်းအစရှိတယ်ဆယ်ပါးသောနတ်မင်းတွေကိုတောင်းခိုင်းကျင်ရခိုင်းနိုင်တယ်ရောပြန်စရာအတရေမညှိုးတဲ့ပလွေရိုးဆိုတာကြောက်ပဲဩသူခမရရောပြီးတော့ပြန်လာတာကိုစုံကဝေးတစီမင်းစားဇောကနီဇောကနက်မောက်လုံးမောက်ပြားရွာသူအစရှိတဲ့ပညာတွေရဲ့အကြောင်းကျွန်တော်ကောင်းကောင်းသိထားတယ်လာစားမယ်မကြံနဲ့ခံသွားရမယ်မှန်ကဲပရိသတ်များကိုအခုကျွန်တော်ပြမယ်ပြကွက်ကတော့မော်တိုက်နီးပညာမို့လို့အခုကတည်းကကြိုတင်သတိပေးထားလိုက်ပါရဲ့သတိပေးထားတဲ့ဂျာကကျွန်တော်ကိုလာဆိုင်ရင်တော့နေရာမှာတုံးကနေဆက်ငင်ဆက်ငင်ဖြစ်သွားရစီမယ်ဟဲမော်ဆရာထင်တယ်ပြမယ်ဟာကိုပြတာမဟုတ်ဘူးလေးရှိတယ်အုံပလုံပလုခေါနောနာခေါနောပရော့ပီပြန်ပြုတ်နိပညာနင်ပြန်နိတ္တနိခံခံသာဟာဟာအခုကြည့်နေတဲ့ပြိတ္တထဲမှာပညာတဲ့တယောက်ပါနေတယ်အဲ့ဒါအခုချက်ချင်းထွက်သွားပါမုတ်ဆူမဆိုရင်သဘင်ဖားလာမချနဲ့ခုံဖနှက်ဖင်ကူးမထိုင်နဲ့ကိုနရိနောက်ပြန်မထွေနဲ့ဒီချိန်ကအရေးကြီးဆုံးပဲနားလည်ကြရဲ့လားရောပြန်ဆရာရဲ့စကားကြောင့်ပြိတ္တတွေတွတ်တုတ်မြတ်မလှုပ်ရဲပဲငြင်းချက်သာကောင်းနေတာမှာအဲ့ဒီချိန်မှာပဲကြည့်နေကြတဲ့ပြိသက်နောက်နော်စီကအတန်တွေပေါ်ထွက်လာပါရောလုံးကြပါအောင်ကိုယ်ဆိုင်ဝတ်ကြီးရဲ့မောင်ခိအရင်မှုလွက်တာများလားဟဲ့ဘာဖြစ်တာလဲဟဲ့ဘာလဲခွေးယူဝင်ကြခံရလို့လားမြက်လက်ပေါ်ကြည့်နေရင်ကနေလဲကြတော့လို့လုံးကြပါအောင်ဒီမာဒီမာအကောင်းသာအမွန်သာကနေအယုတ်ကျုပ်ပြဘုံကနေပြကြသွားတာဖြစ်ရလေဇော်ဝတ်ကြီးရဲ့ဒါမြက်လက်စရာလက်ချက်ပဲဖြစ်ရမယ်ဇော်ဝတ်ကြီးမင်းမမဏိကိုတွားချောင်းကြမှာဒီမှာမြက်လက်စရာဒိုးရက်ကွက်ထဲကလူကိုမင်းစော်ကားတယ်မင်းပညာမင်းပြန်ညှောက်ပေးမပေးရင်တော့မင်းမလွယ်ဘူးနော်ဘီယာဟိုးဒီလိုစီပါချစ်ချစ်ချစ်နော်တပည့်လောက်သူမှာအချိန်နေမဟန်မသိလို့လစ်တော့တာပေါ့ကျွန်တော်မပါဘူးဘာမှမဟုတ်ပါဘူးခင်ဗျာသူ့ဟာသူလဲတာဖြစ်ဖြစ်မင်းလောက်တာဒါမင်းရဲ့လက်ချက်ပဲမငင်းနဲ့ကိုဇော်ဝဲကြီးရဲ့ဒိုးရက်ကွက်ထဲမှာလူရိုးလူအေးလူတော်တော်ကောင်းကြီးပါကောင်းမင်းနဲ့လောက်ရတဲ့ထွီးဒုက္ခပါပဲဖျားဆူရစီရဲ့ကျွန်တော်ဘာပညာမှမတက်ပါဘူးတကယ်ပါအပေါ်တွေမပြောနဲ့38မိနစ်တွေကိုတော့မှခိုင်းနေတယ်လို့ခိုင်းလို့ရတယ်လေဘာလေးနဲ့မင်းပြောတဲ့စကားကိုအလုံးကြားပြီသားမင်းရဲ့မှော်ပညာဆိုနဲ့ပြုတ်သွားလိုက်တာကျင်းနေတယ်စောစောကကျွန်တော်ပြောတာတွေအတီမီပါနဲ့ပြန်ဖီးတာပါကျွန်တော်ဘာဆိုဘာမှမတက်တာယုံပါကျွန်တော်လှုပ်လိုက်တယ်လည်းမဟုတ်ရပါဘူးချမ်းသာပေးကြပါဗျာမြင့်လက်စီရခမားကြောက်ဝါလန့်အန်နဲ့ရှစ်ခိုးဦးတဲ့အသနာခံရရှာပြီပေါ့လုတ်တော့ကလုတ်ပြီအခုမှဘာကြောက်နေတာလဲကြားတယ်ကွာချပြစ်ဟိတ်ရက်လိုက်စမ်းဘာဖြစ်ကြတာလဲအဲဥမုံတဲ့ဘာဖြစ်ရမလဲမြင့်လက်ပွဲလာကြည့်တဲ့ဇောဝဲကြီးကိုဘုံဘုံလဲအောင်ပြုတ်သွားလိုက်တာဒီကောင်ပေါ့ဘိုင်းကနေပြစ်လေတဲ့ပြင်ဆက်ငင်ဆက်ငင်နဲ့မချိမဆန့်ပဲဇောဝဲကြီးတခုခုဖြစ်ရင်ဒီကောင်တည့်ရခံကျွန်တော်လုတ်တာမဟုတ်ဘူးလို့ပြောလို့မရဘူးလူကြီးမင်းရဲ့ကျွန်တော်ဘာမှမလုပ်ပါဘူးဗျာကျွန်တော်ကိုကယ်ပါအောင်ဗျဒါနဲ့ကိုစောဝဲကြီးဘာမှလဲလမ်းထိတ်ကဒေါနာစညွတ်ဆေးကွင်းကိုပို့လိုက်ပြီးတေသလားဆင်သလားတော့မသိရသေးဘူးဇောဝဲကြီးသတိပင်ရပြီတဲ့ဘာမှမဖြစ်တော့ဘူးတဲ့ဇောဝဲကြီးရဲ့မိန်းမမဏိပါရောက်လာပြီပြောကိုမပြောချင်တော့ပါဘူးဥမွန်တင့်ရဲ့ဇောဝဲကြီးကိုအပမိတာတဲ့အင်းသူ့မိန်းမပါအပကကူးဆက်သွားပြီထင်တယ်ကျမကကိုဇော်ဝဲကိုဘဲမှမတော်ဘူးအိမ်မှာပဲနေဖို့ပြောထားတဲ့ကြာကကျမမသိအောင်ထွက်သွားတာလေအခုတော့သူ့ကိုအရေးတကြီးကြီးနဲ့မျက်စိအောက်ကအပြောက်ကိုမခံတာနှုတ်ကိုဇော်ဝဲကြီးကခြေစောလက်စောရှိလို့လားဗျာ
ရှင်းလို့မှအရင်ယောဂဟောင်းကပြန်ထလာလို့တော်ရဲ့တခါတခါဝိုင်းယူပြန်လို့ဖြစ်ပြီးတော့သတိလစ်သွားတတ်တယ်။အဲ့ဒါသတိပြန်လဲလာရင် तू ဘာမှမဖြစ်တယ်လို့ပဲ။ဒါဆိုရင် तू ဟာ तू ယောဂကြောင့်လဲကြတော့တာပေါ့ဟုတ်လားမနီ။အဲ့ဒါအနေမှာပေါ့ဟင်ကျွန်တော်ကြောင့်မဟုတ်တော့ကျင်းနေပြီပေါ့နော်ဟေးဒါဆိုရင်ကျွန်တော်ကိုတော်ရင်ပြူပါဗျာတော်ပြီပြုတ်။ဟဲ့လူဒီမှာညနေစရာရောပြန်ပလူယူတရားနောက်ကြောင့်ကိုပြန်မကြည့်တော့ပဲ။ခမန်းကနန်းကိုပြေးထွက်သွားတော့လေ။ခမရတို့ဗျာမစင်ကျင်မဲနဲ့တစွတ်တို့လှုပ်လိုက်မိရင်ဟိုလူခမရတတ်တတ်မဲ့ခံစားတော့ရရှာမှာဟွန်းဆရာကြီးလေးတန်နဲ့အခုမှလာပြီးတော့ခမရတို့အားလုံးကြုတ်ပြောချင်းဒုံအမလေးဗျဦးတင်းကိုနောက်တာမဟုတ်ဘူးနော်အစမ်းတီးကြည့်တာငါစကားပြောနေကမှဒီဟာကြီးကိုစမ်းရတော့လားဟဲ့ကြောင်ချီးရဲ့ခွေးထဲမှာပဲနောက်မလှုပ်တော့ပါဘူး